အတက်တွေးချွေးပေါင်းမြောက်များစွာပေးဆက်ဖြတ်တန်းလာခဲ့တဲ့ရှမ်းတော်လှန်ရေးတမိုင်းဟာဒီကနေ့2026ခုနှစ်မေလ23ရက်နေ့မှာ68နှစ်ပြည့်ပါပြီ68နှစ်တာခရီးလမ်းမှာရှမ်းတော်လှန်ရေးတပ်ဖွဲ့တွေဟာအမည်နာမအမျိုးမျိုးပုံစံအမျိုးမျိုးနဲ့ပေါ်ပေါက်ခဲ့ပြီးလန်တဝက်မှာရက်နာသွားတဲ့အဖွဲ့တွေရှိတယ်လို့ဒီနေ့ဒီအချိန်ထိကြာရတာဝန်ကိုဆက်လက်ထမ်းဆောင်နေတဲ့တပ်ဖွဲ့တွေလည်းရှိပါတယ်ဒီတစ်ခါရှမ်း people ကနေပြီးတော့အဲ့ဒီလိုရှမ်းတော်လှန်ရေးတပ်ဖွဲ့တွေထဲမှအမိရှမ်းပြည်ကိုအခြေပြုပြီးပေါက်ဖွာလာတဲ့တပ်ဖွဲ့တွေထဲမှလက်ရှိကာလအထိစစ်ကောင်စီကိုတော်လှန်နေတဲ့တခုတည်းသောတပ်ဖွဲ့ဖြစ်တဲ့ SSNDF ဒါမှမဟုတ်ရှမ်းတောင်အမျိုးသားကာကွယ်ရေးတပ်ဖွဲ့အကြောင်းကိုပြောပြချင်ပါတယ် SSNDF လို့လူသိများကြတဲ့ရှမ်းတောင်အမျိုးသားကာကွယ်ရေးတပ်ကို2025ခုနှစ်မှာစတင်တည်ထောင်ခဲ့ပါတယ်။ SSNDF ဟာ2021ခုနှစ်စစ်အာဏာသိမ်းမှုကြောင့်ရှမ်းတောင်ပိုင်းကနေအခြေစိုက်ပြီးပေါက်ဖွာလာတဲ့တော်လှန်ရေးတပ်ဖွဲ့တွေကိုစုစည်းပြီးတော့ဖွဲ့စည်းထားတဲ့တပ်ပေါင်းစုတစ်ခုဖြစ်ပါတယ်။မတူညီတဲ့နောက်ခံမတူညီတဲ့တပ်ဖွဲ့တွေကိုစုစည်းပြီးတော့တပ်ပေါင်းစုတစ်ခုပေါ်ပေါက်လာအောင်ကြိုးပမ်းရတာဟာမလွယ်ကူလာပါဘူး။ SSNDF ဖြစ်လာအောင်စုစည်းခဲ့ရပုံတွေတပ်ပေါင်းစုတစ်ခုဖြစ်ပေါ်လာအောင်စူးစမ်းခဲ့ရပုံတွေအခက်အခဲတွေကို SSNDF ရဲ့နိုင်ငံရေးမှုစိုက်ပံဖက်ကအခုလိုပဲပြောပါတယ်။မိုင်စွန်ခမင်္ဂလာပါဗျာကျွန်တော်ကတော့ရှမ်းပြည်တောင်ပိုင်းမြို့သားများကာကွယ်ရေးတပ် SSNDF ရဲ့နိုင်ငံရေးမှုစိုက်ဘက်မှာဖြစ်ပါတယ်။ကျွန်တော်ဒီ SSNDF အစတင်ဖြစ်ပေါ်လာပုံအကြောင်းပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလက်နက်ကင်လမ်းစဉ်ရွေးချယ်ကြတဲ့အချိန်မှာ EAO တွေစီမှာစစ်ပညာတော်တွေတင်ပြီးတော့မှကိုရောက်ရှိနေတဲ့ EAO နေမြေတီးမှာတနင်္ဂနွေလုံးတိုင်းတာနဲ့တက်တွေစုဖွဲ့ကြရပေါ့ဒီနေရာမှာကျွန်တော်တို့ရှမ်းတောင်နေနဲ့ပထမဆုံးကြုံတွေ့ခဲ့ရတဲ့အခက်အခဲကတော့ဒီရှမ်းတောင်ထဲမှာရှိတဲ့EAO တွေရဲ့ထိန်းချုပ်နေမြေထဲမှာကျွန်တော်တက်စုဖွဲ့ဖို့ကြိုးစားကြပေမဲ့အကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့တက်စုဖွဲ့ခွင့်မရခဲ့ကြဘူးအဲဒါကြောင့်ကျွန်တော်တို့ကဒီ KNI ထဲကိုရွှေ့လာပြီးတော့ KNI ထဲအင်အားစုတွေရဲ့အကူအညီနဲ့ကျွန်တော်တို့ KNI ထဲမှာပဲအခြေစိုက်ပြီးတော့မှကျွန်တော်တို့တက်တွေစုဖွဲ့ခဲ့ကြတယ်ပေါ့နော်ဒါတော့ကျွန်တော်တို့ပထမဆုံးကြုံတွေ့ရတဲ့အခက်အခဲပါအဲ့လိုကင်ဒီထဲမှာကျွန်တော်တို့စုဖွဲ့ခဲ့ကြတဲ့အချိန်မှာလည်းပဲနီးစက်ရအကူအညီနဲ့စုဖွဲ့ခဲ့ကြတာဖြစ်တဲ့အတွက်ကျွန်တော်တို့က COC မျိုးမျိုးခေါင်းစဉ်မျိုးမျိုးဗတ်တစိတ်မျိုးမျိုးနဲ့ဖွဲ့ငယ်တွေအများကြီးအဖြစ်ကျွန်တော်တို့ကစုဖွဲ့သွားပြီးကြတယ်ပေါ့နော်အဲ့ခါမှာကျွန်တော်တို့ကဘာဖြစ်လာလဲဆိုတော့စုဖွဲ့ငယ်တွေနဲ့ကိုစီကုံကလှုပ်ရှားကြတဲ့ခါကျတော့ကျွန်တော်တို့ရဲ့ဒေါ်လာရေးအရွေးရစုစည်းမှုအားနေတဲ့အတွက်ကျွန်တော်လိုတလောက်လည်းခီးမရဘူးထင်တလောက်လည်းခီးမပေါက်ဘူးဒါကျွန်တော်တို့ဒုတိယကြုံတွေ့ရတဲ့အခက်အခဲပေါ့ကျွန်တော်တို့ဒီအခက်အခဲတွေကိုကြိုလာဖို့အတွက်ကျွန်တော်တို့ဒီစုဖွဲ့ငယ်တီရှမ်းတောင်နေလာပြီးတော့ကင်ထဲမှာစုဖွဲ့ကြတဲ့စုဖွဲ့ငယ်တီကအကုန်လုံးဟာဆွေးနွေးတိုင်ပင်နဲ့နီလန်းနဲ့ကျွန်တော်တို့တပ်ပေါင်းစုကြီးတစ်ခုစုစည်းနိုင်ဖို့ကျွန်တော်တို့အချိန်ဆွေးနွေးကြတဲ့တိုင်ပင်ကြတယ်ပေါ့နော်အဲ့မှာကျွန်တော်တို့နောက်ထပ်အခက်အခဲတစ်ခုထပ်ပြီးတော့ကြုံတွေ့ရတာကြတော့ကျွန်တော်အခုစုဖွဲ့ထားတဲ့ SSNDF ထဲမှာကျွန်တော်တို့က MOD အောက်ကသွားနေတဲ့ပြည်ထောင်စုအဆင့်သွားနေတဲ့တပ်တွေပါသလိုကိုထူကိုထသွားနေတဲ့ localဖွဲ့လေးလည်းပါတယ်ပေါ့နော်အဲ့မှာကျွန်တော်တို့ကပန်းနိုင်တော့တူပေမဲ့သွားတဲ့ပုံစံချင်းမတူတဲ့ခါကျတော့ဒီဟာတွေလည်းကျွန်တော်တို့ညှိကြရတယ်ပေါ့ကျွန်တော်တို့ဒီ MOD အောက်ကရင်းနေမှာကြုံရတဲ့အကြီးဆုံးခက်ခဲဆိုလို့ရှိရင် MOD အောက်ကရင်းနေအနေနဲ့လာစဉ်ထောက်ပံ့မှုရနေပေါ့နော်အဲ့တော့မှကျွန်တော်တို့အခုလိုမျိုး local အဖွဲ့တွေနဲ့စုပေါင်းပြီးကိုထူကိုထသွားတော့မယ်ဆိုလို့ရှိရင်ဒီရဲ့ထောက်ပံ့မှုတွေအကုန်လုံးရက်ဆိုင်သွားလိမ့်မယ်ပေါ့နော်အဲ့တော့အဲ့ဒါလည်းအကြီးမားဆုံးစိတ်ခေါ်မှုဖြစ်တယ်ပြီးတော့နောက်တစ်ခုကျွန်တော်တို့ကဒီလိုစုဖွဲ့ပြီးရင်ကျွန်တော်တို့က MOD UNG နဲ့လည်းပဲကျွန်တော်တို့ပူပေါင်းပြီးလှုပ်ဆောင်နိုင်ရမယ်ပြီးတော့မှဒေတာတွင်ရှိတဲ့ EAO တွေနဲ့လည်းကျွန်တော်ပူပေါင်းဆောင်ရွက်နိုင်ရမယ်ဒီစုဖွဲ့မှုပုံစံတစ်ခုမတူတဲ့ကြားထဲမှာကျွန်တော်တို့ကသူတို့နဲ့ပေါင်းစည်းပြီးလုံနိုင်ဖို့အတွက်ကျွန်တော်တို့ရဲ့ဖွဲ့စည်းမှုပုံစံကိုလည်းအများကြီးပြင်ဆင်ရတယ်အများကြီးဆွေးနွေးတိုင်ပင်ရတယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီခက်ခဲတွေအများကြီးကိုကြော်လာပြီးတော့မှကျွန်တော်တို့က18ရက်4လ2025မှာရှမ်းပြည်တောင်ပိုင်းမြို့သားများကာကွယ်ရေးတပ် SSNDF ဆိုပြီးတော့မှတပ်ပေါင်းစုကြီးကိုကျွန်တော်စုဖွဲ့နိုင်ခဲ့ဗျ။ဒါပေမဲ့ SSNDF ကိုစုဖွဲ့ပြီးတော့အခုနေ့ဒီနေ့ဒီချိန်ထိလည်းပဲကျွန်တော်အုပ်ချုပ်ထောက်ပံ့မှုခက်ခဲတွေကတော့ကျွန်တော်တို့ကြုံနေရတော့မယ်။ဒါအခုကျွန်တော်လက်ရှိကြုံတွေ့နေရတဲ့ခက်ခဲတွေပါပေါ့။အဲတော့ဒီလိုဖြစ်လာဖို့အတွက်ကျွန်တော်အများကြီးစူးစမ်းခဲ့ပေမဲ့ခက်ခဲတွေကတော့အခုရှိနေတော့မှာပဲဗျ။ဟုတ်ကဲ့ကျွန်တော်တို့အခက်ခဲမျိုးမျိုးကြော်လာနိုင်ပြီးတဲ့အခါမှာတော့ကျွန်တော်တို့ရှမ်းပြည်တောင်ပိုင်းကိုအခြေပြုရဲရှမ်းပြည်တောင်ပိုင်းမြို့သားများကာကွယ်ရေးတပ် SSNDF ဆိုတဲ့ဟာကိုတော့ကျွန်တော်ဖွဲ့စည်းနိုင်ခဲ့ပြီပေါ့။ဒါပေမဲ့ကျွန်တော်တို့ဖွဲ့စည်းစီမှာပဲပထမဆုံးနဲ့အကြီးမားဆုံးကြုံတွေ့ရတဲ့အခက်အခဲကတော့ကျွန်တော်တို့တက်တီဖို့အတွက်အခြေခံနေမြည်ရဲ့အုပ်ချုပ်ထောက်ပံ့မှုရဲ့ပေါ့ဒီနှစ်ခုတော့ကျွန်တော်တို့ထိတ်ဆုံးကြုံတွေ့ရပါခက်ခဲတော့အဲ့မှာကျွန်တော်တော်လိုင်းစောပိုင်းကာလတွေမှာတော့ပြည်သူလူထုစီရရှိတဲ့လူငွေနဲ့ရပ်တည်ခဲ့ကြပါမယ်တော်လိုင်းရဲ့အချိန်တစ်ခုကိုကြာလာတဲ့အချိန်မှာလူထုကလည်းပဲစီးပွားရေးချက်တဲ့စာဝန်ရေးချက်တဲ့ကြုံလာတယ်များကျွန်တော်လူငွေရရှိမှုကလည်းနည်းလာတယ်အဲ့မှာကျွန်တော်တို့ကလည်းတပ်ပေါင်းစုကိုဖွဲ့ထားလိုက်ပြီဆိုတော့ဒီတပ်ပေါင်းစုကိုကျွန်တော်တို့အုပ်ချုပ်ထောက်ပံ့ဖို့အတွက်ကျွန်တော်တို့
ဒီနောက်ကနေပြီးတော့မှကျွန်တော်တို့ထောက်ပံ့ပေးနိုင်မယ့်ဖွဲ့စည်းကြီးတစ်ခုလိုအပ်တယ်ပေါ့အဲ့မှာကျွန်တော်တို့ကကင်းရဲမှာလည်းစုဖွဲ့ထားတာလည်းဖြစ်တယ်ပြီးတော့မှကျွန်တော်တော်လိုင်းရေးဒီလက်နက်ကိုင်လမ်းစစ်တော်လိုင်းရေးကြီးစဉ်တစ်လျှောက်မှာလည်းကျွန်တော်နဲ့အတူတူလှုပ်ရှားမှုတွေအများကြီးလုပ်ခဲ့တယ်လက်တွဲပြီးလည်းဆောင်ရွက်ခဲ့တယ်ကျွန်တော်တို့ဒီ KL တွေကိုပဲကျွန်တော်တို့တွားပြီးတော့မှကျွန်တော်တို့ညီနိုင်တိုင်ပင်ပြီးတော့မှကူညီတောင်းတယ်ပေါ့အဲ့မှာကျွန်တော်တို့ဒီ KL တွေကလည်းကျွန်တော်တို့လိုလိုလာလာပဲကူညီပါတယ်ဗျအဲ့ဒီအတွက်ကျွန်တော်တို့ကအခုလောလောလတ်မှာတော့ KNDA ရဲ့ COC အောက်ကနေပြီးတော့မှ SNA အမြန်ဆောင် KNDA viewer ကိုအနေနဲ့ကျွန်တော်တို့ဒီ KNI ရှမ်းတောင်နယ်စပ်မှာစီလှုပ်ရှားမှုတွေကိုဆောင်ရွက်နေပါတယ်ဗျအခုလို2026မေလ21ရက်နေ့မှာကြာရောက်မဲ့ရှမ်းပြည်တော်လှန်ရေးနေ့68နှစ်ပြည့်မှာအင်တာဗျူးဖြေခွင့်ရတဲ့အတွက်ဝမ်းသာဂုဏ်ယူမိပါတယ်ဗျကျွန်တော်တို့ရှမ်းပြည်တော်လှန်ရေးဟာ68နှစ်တိုင်ရှိခဲ့ပြီဆိုတော့ဒီဖြတ်တန်းခဲ့တဲ့တမိုင်းတစ်လျှောက်လုံးမှာသင်ခန်းယူစရာတွေအမားတွေပြင်ဆင်စရာတွေကိုသင်ခန်းစာယူပြီးတော့မှရှမ်းပြည်လူထုတရက်လုံးမျှော်လင့်တောင်းတခဲ့တဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုယ်ပိုင်အုပ်ချုပ်ခွင့်နဲ့အမျိုးသားတန်းတူခွင့်ဆိုတဲ့ဟာကိုရရှိအောင်ကျွန်တော်တို့အမှန်တကယ်ပြုပြင်ပြောင်းလဲပြီးအမှန်တကယ်စူးစီးညီညွတ်ကြပါစို့လို့ဒီကနေ့တိုက်တွန်းလုပ်ပါတယ်ဗျနေ့စဉ်နေ့တိုင်း SSNDF ကျွန်တော်တို့တွေရဲ့အမိရှမ်းပြည်ဖွာလူငယ်လူရွယ်တွေဟာအတက်ခန္ဓာကိုယ်တွေကိုစတေးပြီးတော့စစ်အာဏာရှင်ကိုစန့်ကျင်တိုက်ပွဲဝင်နေကြပါတယ်။ကေနီမာလိုပဲသူတို့တွေဟာသူတို့ရဲ့အမိမြေမှာလည်းစစ်အာဏာရှင်စနစ်ဆိုးကိုတိုက်ထုတ်ဖို့မျှော်လင့်ချက်တွေအများကြီးရှိကြပါတယ်။သူတို့တွေအိမ်ပြန်နိုင်ဖို့ဆက်လက်ပြီးစစ်အာဏာရှင်တွေမကြဆုံးမချင်းတိုက်ပွဲတွေဝင်နိုင်ဖို့ခမည်းတော်ကျွန်တော်တို့တွေရဲ့အကူအညီတွေလိုအပ်နေပါတယ်။ရှမ်းတော်လန်ရေးပဲဆိုရှမ်းပြည်တော်လှန်ရေးလို့ပဲဆိုကျွန်တော်တို့ရဲ့တော်လှန်ရေးမူလရည်မှန်းချက်ဟာလွတ်လပ်ပြီးအေးချမ်းတဲ့ဖက်ဒရယ်ရှမ်းပြည်တည်ဆောက်ဖို့နဲ့စစ်အာဏာရှင်စနစ်ကြရှုံဖို့ဖြစ်ပါတယ်။ SSNDF ဟာလည်းဒီပုံရည်မှန်းချက်ကိုရောက်ရှိဖို့ဝါစိမ့်နီအလံတော်ကိုကင်ဆွဲပြီးတိုက်ပွဲဝင်နေတဲ့တော်လှန်ရေးတပ်ဖွဲ့တစ်ခုဖြစ်တာမို့ဒီကနေ့ကြားရောက်တဲ့ရှမ်းတော်လှန်ရေးနေ့မှာသူတို့အကြောင်းကိုဂုဏ်ယူစွာနဲ့ဖော်ပြလိုက်ခြင်းဖြစ်ပါတယ်။အမိရှမ်းပြည်အတွက်ပေးဆက်ခဲ့သူအပေါင်းကိုအလေးအမြတ်ပြုလျက်